မင်္ဂလာပါရှင်။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့နယ်ထဲမှာစကောက်စီတက်နယ်ကိုကန့်တက် MNDA တို့ကြာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေလဒရွေကလေးငယ်တယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးမိခင်ဖြစ်သူဒေသုံတွားခဲ့ပါဗါရ။မူခေါမိုနိုင်တိုက်ခဲ့ပြီးတဲ့နောက်တောက်တုံကြီးမတန့်ရှင်းတာကြောင့်ရခိုင်ကခြေရွအများပြားမှဝန်ရောဂါတွေဖြစ်ပွားနေပါဗါရ။ထိုင်းမြန်မာနယ်စပ်ဒုံနူကူကယင်နီစပေးရှောင်စခန်းမှာရခိုင်ပြည်လုံးမှုရှိနေတယ်လို့စပေးရှောင်တွေကပြောပါဗါရ။ ချန်ပီယံပြပွဲလားရှိုးမျိုးနဲ့တဲမှာစစ်ကောက်စီတက်နဲ့ကုကန်တက် MNDA တို့အကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်းလှတာရွယ်ကလေးငယ်တစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးမိခင်ဖြစ်သူသေဆုံးသွားခဲ့တယ်လို့ဒေတာခံတွေကပြောပါရစေ။ ဘီကရင်စွန်လာ၁၇ရည်နှစ်ကဟူနာပတ်ဟုံအဥစုမန်ပန်ချီရွာမှာစစ်ကောင်စီတပ်နဲ့ MNDA ကုကန်တတူရဲ့ထိပ်တွေ့တိုက်ပွဲအတွင်ဒေါမရွန်စုတူရဲ့နေအိမ်ပေါ်ကိုလက်နက်ကြီးတလုံးကျရောက်ပေါက်ွဲခဲ့တာကြောင့်ရှစ်လွယ်ကလေးငယ်နဲ့မိခင်ဖြစ်သူဒေါမရွန်တို့ဟာလက်နက်ကြီးကြီးစားထိမှန်ပြီးမိခင်ဖြစ်သူသေဆုံးသွားခဲ့ပါတယ်။အဲ့လက်နက်ကြီးကြီးဟာ MNDA တပ်ဖွဲ့ကပြစ်ခတ်လိုက်တဲ့ကြီးဖြစ်တယ်လို့ပြောဆိုနေကြပေမဲ့လည်းတရားအတည်ပြုချက်မရရှိသေးပါဘူး။ လတ်ရှိမှာမှန်မှန်ကြည်ရွထဲမှာမပေါက် क्वे တဲ့လက်နဲ့ကြီးကြီးတချို့ရှိနေသေးသလိုအဲ့ဒီနေကတိုက်ပွဲအတွင်းနေအိမ်တုံးလုံးလဲလက်နဲ့ကြီးကြီးသထိမှန်ပြီးနေအိမ်ရှစ်လုံးမှာလက်နဲ့ငယ်ကြီးတွေထိမှန်ခဲ့တယ်လို့ဒေတာခန့်တွေကဆိုပါရယ်။မောကမုန်တိုင်းတိုက်ခတ်ပြီးတဲ့နောက်တောက်သုံးရီမတန့်ရှင်းတာကြောင့်ရေခိုင်ကကြည်ရွအများပြားမှဝန်ရောကာတွေဖြစ်ပွားနေပါသေးတယ်။ ရခိုင်ပြည်နယ်တွင်းမှာမူခေါမုံနိုင်တက်ခတ်အပြီးမတန့်ရှင်းတဲ့ရေတွေကိုတောက်တုံနေကြရတာကြောင့်မြို့နယ်တချို့ကခြေရွာအများပြားမှာဝန်ယောဂါတွေဖြစ်ပွားနေတယ်လို့ဒေတာခန့်တွေကပြောဆိုနေကြပါတဲ့။ကြောက်တုံနယ်ပုံနှကြို့မြို့နယ်ကခြေရွာပေါင်း၃၀ကျော်ရွာမှာဝန်ယောဂါတွေဖြစ်ပွားနေကြပြီးအရေးပေါ်စေဝါလိုအပ်ချက်တွေရှိနေတယ်လို့အဲ့ဒီခြေရွာတွေကိုကိုယ်တိုင်တွားရောက်ပြီးအခမဲ့ဆေးကုတာပေးနေတဲ့မေတ္တာနဒီဆရာတော်နဲ့ ပိတုအတံအကျိုးဆောင်စေကုတ္တရေးအဖွဲရဲ့တာဝန်ရှိသူတယောက်ကပြောပါဗျာ။ကြောက်တုံမျိုးနေကမေရပြင်ရွှေပီးတင်ကနက်ပောက်တော်ဘလောက်၊ဂျာညူပြင်နဲ့ကုပီထောင်းပုံနှကြုံမျိုးနေကမော်ရွာပခွတ်ဆိတ်နဲ့ဘုတ်တော်စားတဲ့ကြီးဝရီမှာဝန်ရောတာဖြစ်နေတယ်လို့ဆိုပါဗျာ။ ခွန်နကျုံမျိုးနယ်ကမွန်ရွာမှာဝေယောဂဖြစ်နေတဲ့လူနာပေါင်း98ယောက်အထူးရှိနေပြီးအဲ့ဒီထဲမှာအသက်တနည်းအရွယ်ကလေးငယ်တွေနဲ့အသက်90အရွယ်တက်ကြီးပိုင်းတွေအထိယောဂတန်းခံနေရတယ်လို့ဆိုပါရယ်အခုလိုဝေယောဂတွေဖြစ်ပွားနေပေမဲ့လည်းစစ်ကောင်စီလက်အောက်ခံစစ်မရဲဌာနတွေကလာရောက်ကူတပေးတာတွေမရှိသေးဘူးလို့ဒေတာခန်းချေရွာတာတွေကပြောဆိုကြပါရယ် ရခိုင်မာဖြက်အပြင်းနဲ့မူခေါုံမုံနှဲဝင်ရောက်ခဲ့တာကြောင့်တောက်တုံးရေကန်တွေရေတွင်းနဲ့ဆေမြောင်းတာတမန်တွေစားငတ်ရေတွေဝင်ရောက်ခဲ့တာကြောင့်မြို့နယ်အများပြားကဒေတာခန့်တွေအနေနဲ့တောက်တုံးရေအခက်ခဲနဲ့ကြုံတွေ့နေကြရပါဗျာ။စစ်ကောက်စီဖက်ကရခိုင်ကမုံနှိုင်းတဲ့မြို့နယ်တွေမှာရေတန်းဆက်တွေနဲ့ဒေတာခန့်တွေစီတောက်တုံးရေဖြတ်ဝင်နေတယ်လို့ဆိုပြီးမှလည်း ਨੇ ကြီးရွာတွေအထီးတော့ဖြတ်ဖြူပေးနိုင်မှုမရှိသေးဘူးလို့ဒေတာခန့်တွေကပြောဆိုကြပါဗျာ။ဒီတဲ့ကို ဒဏ္ဍာရီလာတည်င်းဌာနကဖိပုတ်ထားတာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မှာရှိတဲ့ဘလန်ဒွန်ဖိုက်ရွာဒုက္ခတဲစခန်းမှာနှိရှင်နေထိုင်နေကြတဲ့မွန်ဒုက္ခတဲတွေစစ်အာဏာသိမ်းပြီးတဲ့နောက်စာဝွနေရီပုံမှုကျတဲ့လာတယ်လို့သိရပါတယ်။ကုန်စင်းတို့မြင့်တက်နေတာလမ်းပန်းဆက်သွယ်ရေးခက်ခဲတာအလုတ်ကန်ရှာပါတာထောက်ပံ့မှုတွေလည်းတနစ်ထက်တနစ်ယိုနေလာတာကြောင့်စာဝွနေရီကျက်တဲ့လာရတာဖြစ်တယ်လို့ Paletto 5Ua ဥက္ကဋ္ဌနိုင်ကိုမြိုင်ကပြောပါရယ်။ကုနေဦး Paletto 5Ua စတိချိန်အတွင်းမှာဆိုရင်နေအိမ်အိမ်ဆောင်စုဥယျနေထိုင်သူဥယျများပြားခဲ့ပေမဲ့နောက်ပိုင်းစာဝတ်နေရေးပြဿနာတွေကြောင့်လူငယ်အများစုကနိုင်ငံခြားကိုထွက်ခွာကြပြီးတက်ကြီးရွယ်အိုနဲ့နာတာရှည်ရောဂါခံနေရသူတွေသာကျန်နေခဲ့ပါရယ်။ အရာကြောင့်အလုံလောက်ကင်နိုင်စွမ်းမရှိတော့တဲ့ဒေတာခံတွေအနေနဲ့အလူရှင်တွေကအကူနေရတယ်လို့လဲရွာခံအမျိုးသမီးတစ်ယောက်ကပြောပါဗျ။အဲ့ဒီပြင်စောင်းဝင်းနေရဲ့အခက်ခဲကြောင့်ကလေးငယ်တွေရဲ့ပညာရေးကိုလည်းဆုံးခန်းတိုင်တဲ့အထိတင် जा မှုမပေးနိုင်ခဲ့ဘူးလို့လဲဆိုပါရယ်။လက်ရှိဘလက်တိုဖိုက်ရွာအတွဲနှစ်အိမ်140ကျော်လူဦးရေ450ကျော်လောက်တာရှိပြီးစစ်အာဏာသိမ်းမှုဖြစ်ပွားပြီးတဲ့နောက်ပိုင်းမှာတော့ ကျေးရွာဖွံ့ဖြိုးရေးဆိုင်ရာလမ်းပန်းဆက်သွယ်ရေးရေးဆိုင်ရာစာဝန်နေရေးဆိုင်ရာပြည်ထနာတွေပုံမှုရင်ဆိုင်လာရပါတယ်လွန်ခဲ့တဲ့တက္ကရစ်2352ခုနှစ်အတွင်းမွန်ဒီရာပေါန်းဆောင်ကစစ်ဘေးဒုက္ခတွေတွေမွန်ပီတပါတီကိုအမီပြုတ်ပြီးရွှေ့ပြောင်းနေထိုင်လာခဲ့ကြတာကြောင့်ဘလက်တွန်ဖိုက်ရွာကိုစတင်တည်ထောင်ခဲ့တာဖြစ်ပါတယ်ဒီတဲ့င်းကိုလွှတ်လတ်တဲ့မွန်တဲ့င်းအင်ဂျင်စီကဖိတ်ပို့ထားတာဖြစ်ပါတယ် ကရင်ပြည်နယ်မြဝတီမြို့နယ် KNU တပ်မှ6မှရှိတဲ့လက်ကောက်အပွဲမိကနဲ့ဒေတာကစပေးရှောင်းတွင်ကြက်လေထူထောင်ရဲ့အတွက်ကရင်လက်နက်ကန်အဖွဲ့၄ဖွဲ့ကစုပေါင်းပြီးစာနာရိတ်ခါနဲ့အဝတ်အထည်တွေတွွာရောက်ထောက်ပံ့ပေးခဲ့ပါတယ်။မိကနဲ့ပဟိကလောတီမဲဝါကီနဲ့လက်ကောက်ကြေးရွာကစပေးရှောင်းတွင်အတွက်ပေးခဲ့တဲ့ဆုံလာရှိတဲ့နေက28658အပြင်အဝတ်အထည်နဲ့ငွေကြေးတချို့ထောက်ပံ့ပေးခဲ့တယ်လို့ဒေတာခံတွေကဆိုပါတယ်။ တွွားရထောက်ပံ့ပေးတဲ့အစအိတ်တွေဟာအဲ့ဒီဒေတာကစစ်ပေးရှောင်တွေတလားစာအတွက်ဖူလုံနိုင်မှာဖြစ်တယ်လို့ထောက်ပံ့ပေးတဲ့ငွေကြေးတွေကလည်းမိုးရတီမှာအဆောက်အအုံတွေပြည်လဲပြင်ဆင်ဖို့အတွက်ဖြစ်တယ်လို့ဒေတာခံဘက်ကဆိုပါတယ်ကရင်တိုင်းရင်းသားလက်နက်ကိုင်ပေါင်စီရေးကော်မတီအစီအစဉ်နဲ့တွွားရထောက်ပံ့ပေးကြတာဖြစ်ပြီးကရင်အမျိုးသား CEO KNU ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ကရင်ငြိမ်းချမ်းရေးကောင်စီ KNU KNLRPC နဲ့ကရင်ပြည်နယ်ခြားဆောင်တ VJF စားတဲ့ကိုသာပြုတ်ခေါဆောင်တွေကတွားရောက်ထောက်ပံ့ပေးတာလည်းဖြစ်ပါတယ် ဒီခေတ်ရဲ့2023ခုနှစ်ဒီဇင်ဘာလကစပြီး 6K ကိုမြို့တင်မှာစကောက်စီကစစ်ကြောင်းထိုးလာပြီးတိုက်ပွဲပြင်းထန်လာတဲ့အတွက်ဒေတာခန့်တောင်းတချီတိမ့်ဆောင်နေရသလိုဒီနှစ်အပိလာလုံကလည်းမဲကနေဒေတာမှာစကောက်စီစစ်ကြောင်းထိုးလာပြီးလေကြောင်းတိုက်ခိုက်တာတွေလှုပ်ဆောင်နေတာကြောင့် B2 လူထုထောင်းတချီထွက်ပြီးတိမ့်ဆောင်ခဲ့ရပါတယ်ဒီသတင်းကိုတော့ကရင်သတင်းစဉ်ကဖိတ်ပို့ထားတာဖြစ်ပါတယ် ကရင်ပြည်ဒီမိုဆုံမျိုးနဲ့တော်တွင်းတနေမှာတော်လိုင်းရဲ့ရေးပေါ်တွေစိတ်ပိုင်းဆိုင်ရာဖြိုပြင်းမှုရရှိစေဖို့ရည်ရည်ကရင်နေဖားမိတ်တော်လိုင်းရဲ့အင်အားစုရေးပေါ်တွေကတော်လိုင်းရဲ့အမှုပညာပြပွဲပြုလုပ်ခဲ့ကြပါတယ်။ပြပွဲမှာ postmodernism aesthetic act ကရေးပေါ်သုံးယောက်ရဲ့တိတက်လက်ရာတွေဒါပြတာခဲ့ပြီးဗဂျီကပြာတော်လိုင်းကပြာအရာဝတ္ထုတွေနဲ့ treaty ဗဂျီ exploration act တွေပါဝင်ခဲ့တယ်လို့ဆိုပါတယ်။ အဲ့ဒီပြပွဲကိုခေတ်ရည်စည်းចောင်းတော်လည်ရေလှူရှာမှုအမှုပညာရှင် post modernist ester act ရဲ့ရေဖို့၃ရောက်ရဲ့ဇွန်လ၁၇ရက်နေ့မနေ့ပိုင်းမှာစီစဉ်ကျင်းပခဲ့တာဖြစ်တယ်လို့ပွဲစီစဉ်သူတွေကပြောပါရစေ။ အဓိကတော့ဟိုပြန်စည်းရဲဖို့တွေလည်းပြင်ပန်းနေပေါ့ပြင်ပန်းနေခါကျတော့သူရစိတ်တွေ relax ဖြစ်အောင်လို့ပေါ့နော်ညီမအမှုပွဲလေးပိုင်းမှာမရှိဘူးလေနော်မရှိရခါပြီးတော့တချို့လေးဆိုလို့ရှိရင်လည်းဗီဒီယိုဆွဲရတယ်တော်ရည်တွေပါတယ်ဒီပြားရွတ်တာတွေတော်ရည်တွေလည်းပါတယ်ဆိုတော့ဒီလိုမျိုးလေးတွေလုပ်လို့ရှိရင်သူတို့စိတ်လည်း relax ဖြစ်တယ်ပေါ့ပြီးတော့ဒီလိုမျိုးလေးတွေလည်းလုပ်လို့ရတယ်ဆိုတော့မျိုးတွေသူတို့တိအောင်လို့ပေါ့နော်အဓိကကမျိုးပဲဟိုရောင်းဖို့တွေပိုင်းညာရောနောက်ပိုင်းမှအဲ့လိုချိန်ရပါတော့စက်ပွဲမှာပါဝင်တဲ့ Installation Act တွေဟာ လေချောင်းတိုက်ခတ်မှုကြောင့်ပျက်စီးသွားတဲ့နေအိမ်အပိုင်းအစတွေနဲ့လက်နဲ့ကြီးကြီးကြောင်ကြားရောက်ခဲ့ရတဲ့ရေပေါ်တွေရဲ့အုတ်အထည်အတုံးဆောင်ပစ္စည်းတွေနဲ့ဖန်တီးထားတယ်လို့ပြောပါဗျ။အခက်ခဲတာဘယ်လိုရှိလဲဆိုတော့မိုးကရွာတတ်တဲ့ခါကြတော့အဲ့လိုပဲကြေးတွေໃပရင်မိုးစွမဆို့လို့မိုးကဒီပိုင်းအုတ်သားတွေဖြိုအောင်ပါဖြိုတော့အဲ့လိုလေမိုးလေးလည်းလေးပြန်ဆဲမအပြန်ဖွင့်မဖွင့်ပြီးတော့မာလို့မိကညာခံရတယ်လာကြည့်တော့အဲ့လိုမျိုးပေါ့။အဲတကယ်က တော်တယ်မှာဆိုရင်တော့မျိုးပေါ်လို့တော့အရင်အဆင်မပြေနေဘူးပေါ့နော်။သူအဆင်ပြေအောင်မကြည့်တတ်တော့မှအစီအင်းနဲ့ဖန်တီးပြီးလုပ်လိုက်တာပေါ့။ပြောက်ပွဲလုံချုံရဲ့အတွက်အရတားတွေနဲ့စစ်ပေးရှောင်တွေကိုဖိတ်ကြားတာမှရှိပဲမဟာမိတ်ရဲ့ဘော်အယောက်တရာဝင်းကျင်နေတာကျင်းပခဲ့ကြတယ်လို့ဆိုပါတယ်။ ပြောက်ဝဲချင်းကိုနှစ်နိုင်ကြောကြကျင်းပခဲ့ပြီ <laughs> းတဲ့နောက်တယောက်လာတဲ့ရေးပေါ်တွေကိုပကြီကားနဲ့အုတ်ထုတ်မဲဖောက်ပေးပြီးအစီစဉ်ကိုပိတ်တိန်ခဲတယ်လို့ပြောပါရယ်ကီနီဘီနဲ့မှအခုလိုတော်လာရင်အနုပညာပြပွဲကျင်းပတာဟာပရမစုံကျင်းဖြစ်ပြီးနောက်လာတွေမှလည်းအလင်းတင့်တယ်လို့ထ่မှန်ကျင်းပတော်မယ်လို့ Post Modern Nation Extinct အကရဲ့ရေးပေါ်တို့ဦးကပြောပါရယ် တောင်မြန်မာနယ်စပ်ဒိုနိုကူကရင်နေစပေးရှောင်စခန်းမှာရိခာပြက်လက်နေတယ်လို့စပေးရှောင်တွေကပြောပါတယ်စပေးရှောင်ဦးယီတူများလာတာအလူရှင်တွေမဲပါတွားတာတွေအဘာဝဲထိုင်းအစိုးရကလည်းရိခာတဲယူနေတဲ့လမ်းကြောင်းကိုပိတ်ထားတဲ့အတွက်ရိခာပြက်လက်တာရိခာမလုံလောက်တာတွေနဲ့ဂျုံတွေးနေရတာဖြစ်တယ်လို့ဒိုနိုကူစပေးရှောင်စခန်းအုတ်ချုပ်ရေးကော်မတီဂိုတော်မူနော်မူစီကပြောပါတယ် ဒီတော့သာမန်စတောက်ခုနှစ်မှကြတော့ကျမတို့လူဦးရေကများလာတယ်အဲ့တော့ကျွန်တော်တို့ကလသာရဲလို့လူအကြီးတနည်းအားလိုမျိုးဆန်ထုံးလို့မရတော့ဘူးပေါ့နော်လမ်းလည်းပိတ်ထားတော့ရိတ်ခန်လာတာလည်းခက်ခဲတော့ဘူးနော်အဲဒီရိတ်ခန်လာတာကဒီရိတ်ခန်ကအကြီးလူဦးရေပေါ်မကန့်ရတော့ဘူးနော်လူဦးရေလည်းများလေရိတ်ခန်လည်းလာတာတော့နည်းရတဲ့ဆီအနာတိမ်ပြတဲ့နောက်ကီအန်နီပီနယ်ထဲမှာတိုက်ပွဲတွေဆက်တင်ဖြစ်ပွားခြင်းကဒုံနုကုစစ်ပေးဆောင်စခန်းကို ปีเตยชองลาเดลูอี้2000จ่อดาชิเนียาก็เน2023คุณมาร่อซิเปยชองอูยี9000นีบาอธิย่างชิลาเดลุပြောပါတယ်ลูอี้ยาลาပြီးရိတ်ခပြက်လက်မှုတွေရှိနေတာကြောင့်กุญญีထောက်ปัดနေတဲ့อพัชซีတွေဖက်ကလည်းดีแทปို့ပြီးกุญญีเปิดဖို့ตองสูดิโลท้ายဖက်ကလည်းยိတ်ขาเตยู่နိုင်ဖို့ลั้นพ่นไปဖို့ตองสูดิเด้ลุโดโนกุซิเปยชองซะคันอูโชยีคอมเมတီยงสีมันยีมูคุนโร่บักก็ပြောပါတယ် ကျွန်တော်တို့ဒီကကြတော့တို့ကဒီတိုင်းအစိုးရတွေကိုကျွန်တော်တို့ဒီစစ်ဆောင်အဲ့အောင်နော်လမ်းတွေဟိုခွင့်ပြပြုကျွန်တော်တို့ကိုဟိုဘယ်အချင်းတွေဘယ်အချင်းခါမှာမစို့ကျွန်တော်တို့ကိုဟိုရိခာတွေကိုလွလွလလတစ်ခွင့်အောင်နော်ပြီးတော့လူသားချင်းစာနာထောက်ထားအငူအကူကြီးတွေကိုလွလွလလဝန်လာဆီချင်းတယ်ဟုတ်ကဲ့အားဒါလေးတော့တို့ရူ့ဂူကြီးတောင်းရှင်းအောင်ပါရိခာအခက်ခဲအပြေးဘိုးကအိန္ဒာခွတ်ချက်ပြုတ်ဖို့အတွက်အိုးခွတ်ပကံစားတဲ့အတုံးဆောင်ပစ္စည်းတွေလဲလိုအပ်နေတယ်လို့ဆိုပါတယ် ဒီထာနဲ့တခြားအတုံးဆောင်ပြစည်းလေးကိုအခုညီပေးဖို့တောင်းဆိုသလိုလူထုတွေကိုဥတီတိုက်ခိုက်နေတဲ့စကောက်စီရဲ့လွှေရကိုဖန်တာပေးဖို့လေနိုင်ငံတကာကိုတောင်းဆိုနေတယ်လို့ခရော့ဘက်ကပြောပါရယ်ကျွန်တော်အနေနဲ့ဒီစခန်းတစ်ခုလုံးသမကအောင်လို့ကျွန်တော်တို့မြန်မာပြည်ပြည်နယ်အနေထားကကျွန်တော်တို့မြန်မာပြည်ပြည်လုံးမှာရှိတဲ့ဒီစစ်ရှောင်ရတဲ့ပြည်သူတွေကိုအခုညီတောင်းစီရှင်တယ်သူတို့ကဒီနေရာတိုင်းမှာလူအတော်အောင်စစ်ရှောင်တိုင်းမှာရွာတိုင်းမှာအခုအညီလဲလူအဲ့တယ်လို့ ကျွန်တော်တို့ငင်းချာရေးမြမြန်ရဖို့တို့ကိုအခုရင်တောင်းချင်တာကဒီစစ်ကောင်စီကိုပိတ်ပိတ်ဖို့အောင်နော်တို့ရဲ့လိုရတဲ့ကူဟန့်တာပိတ်ဖို့အနေနဲ့တကကူအခုရင်တောင်းချင်တယ်ပြီးလို့ရှိရင်ကျွန်တော်တို့အခုလိုမျိုးဒုက္ခရောက်နေတဲ့စစ်ဆောင်တွေကိုအခုအညီတွေလူသားချင်းစာနာထောက်ထားမှုတွေကူဒီထက်ပူပိတ်ဖို့ကျွန်တော်တောင်းဆိုတယ်ဟုတ်ကဲ့ဒေါ်လုကူစပေးရှယ်စခန်းကိုရရှိလာတဲ့စပေးရှယ်တွေကတော့ ကီနီပီနဲ့အတွဲဒီမော့ဆိုလွိုက်ကောရှာတော်နဲ့ရှမ်ပီနဲ့တောင်ပိုင်းကဒေတာခန့်တွေဖြစ်တယ်လို့ဆိုပါရစေစကောင်စီတပ်ရဲ့လျှက်လေကြီးပစ်ခတ်တာတွေနဲ့လေရင်နဲ့ဘုံကျဲတိုက်ခိုက်တာတွေကြောင့်ခြေဝါးတွေအဲဒီမှနေလို့မရတော့တဲ့အတွက်နေရက်ကနေထွက်ပြေးသိမ်းရှောင်လာတာလို့ပြောပါရစေဒိုနိုကုစပေးရှောက်စခန်းကိုထွက်ပြေးသိမ်းရှောင်လာတဲ့စပေးရှောက်9000မီတာအထက်တာမက ကင်းဤပင်ネイထဲကစစ်ပေးဆောင်တွေဟာရိခာမလုံလောက်တာရိခာပြည့်လတ်တာတွေကိုကြုံတွေ့နေရတဲ့အတွက်နိုင်ငံတကာအကူအညီပေးရအဖွဲ့တွေအနေနဲ့ဒီထက်ပိုပြီးကုညထောက်ပံ့ပေးဖို့နဲ့ထိုင်းနိုင်ငံကလည်းလူသားချင်းစာနာထောက်ထားမှုအကူအညီပေးနေတဲ့အဖွဲ့တွေကိုနေဆက်ဖြဲ့ကြွခွင့်ပေးဖို့စစ်ပေးဆောင်တွေနဲ့အကူအညီပေးရအဖွဲ့တွေကတောင်းဆိုထားပါတယ် Assassin ကိုကြိရှုအားပေးနေတဲ့မိမပီတူပောင်းရွှလန်းချမြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မြော်ကြိရှုကြဖို့တိုက်တွန်းရင်ဒီအပတ် Assassin ကိုရန်နာခွင့်ပြုပါရှင်